အားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့တော့ပတ်မာကိုအသုံးပြုပြီးတော့ program တွေဖန်တီးတဲ့အကြောင်းအရာများကိုစတင်ပြောပြသွားမှာဖြစ်ပါတယ်အဲ့တော့အရင်ဆုံးကျွန်တော်တို့ကပတ်မာဆိုတာဘာလဲပေါ့နော်အဲ့တော့ပတ်မာဆိုတာကကျွန်တော်တို့ဒီရုပ်ရှင်ရဲ့ mobile application တွေတစ်ခုပါအဲ့ဒါကိုအသုံးပြုပြီးတော့ကျွန်တော်တို့ program တွေကိုဖန်တီးသွားလို့ရပါတယ်အထူးသဖြင့်ကလေးငယ်ဆိုရင်ကျွန်တော်တို့ကအသက်8နှစ်နဲ့အထက်တွေကို recommend ပေးတယ်နောက်ပြီးတော့ဒီပြန်လည်သင်ကြားနိုင်တဲ့ဆရာမတွေအနေနဲ့လည်းဒါကိုလေ့လာလို့ရပါတယ်အဲ့တော့ program လို့ပြောလိုက်တာ ਨੇ ကျွန်တော်တို့ကဒီ programming နဲ့ပတ်သက်တဲ့ဘာသာရပ်တွေလေ့လာစရာတွေကမကုန်နိုင်ဘူးအများကြီးရှိတယ်အဲ့ဒီအမှာကျွန်တော်တို့ကဒီ Padma ဆိုတဲ့ဒီ Padma ဆိုတဲ့ mobile app တွေကိုအသုံးပြုပြီးတော့ program တွေရေးသားကြည့်မှာပဲဖြစ်ပါတယ်အဲ့တော့ဘာကြောင့်ဒါလေးကိုသင်လဲဆိုတော့ဒီကောင်ကကိုယ်တိုင်ဖန်တီးရတာကိုယ်တိုင် animation လေးတွေလုပ်ရတာဖြစ်တဲ့အတွက်နံပါတ်1ကျွန်တော်တို့ဒီတွေးခေါ်နိုင်စွမ်းနေမြင်ပါမယ်နံပါတ်2အဲ့ဒါတက်တဲ့အခါမှာလည်းဖြည့်ရှင်းနည်းလေးတွေပေါ့နော်ကိုယ်တိုင်ဖြည့်ရှင်းတက်လာမယ်အဲ့ဒါလေးတွေကလူမှုဘဝမှာအများကြီးအသုံးဝင်လာမှာဖြစ်ပါတယ်တခြားသူ့ရဲ့ကောင်းကျိုးတွေကတော့အများကြီးပဲအဲ့ဒါတွေအကုန်လုံးကိုလိုက်ထည့်ပြောနေရင်အပြီးသွားမှာမဟုတ်ဘူးနောက်တစ်ချက်ကပတ်မာကသူကဒီ programming နဲ့မှာသူကဘယ်လိုအသုံးပြုထားလဲဆိုတော့ကျွန်တော်တို့ကဒီမှာပေါ့နော်သူကဒီ block တွေပုံစံလေးတွေအသုံးပြုထားတယ်ဥပမာကျွန်တော်ဒီ block လေးတွေတစ်ခုနဲ့တစ်ခုချိတ်ဆက်ပြီးတော့ရေးရတာဖြစ်ပါတယ်တကယ်တမ်းတော့ကျွန်တော်ဒီ block တစ်ခုရဲ့နောက်ွယ်မှာသက်ဆိုင်ရာကုတ်တွေနေပါပြီးသားပါဒါပေမဲ့ program အခြေခံမရှိတဲ့လူတွေအတွက်အနေနဲ့ program စရေးဖို့အခက်အခဲအများကြီးရှိတဲ့အတွက်ကျွန်တော်ကဒီ block လေးတွေဖန်တီးပေးတာဖြစ်ပါတယ်အဲ့တော့ block လေးချိတ်ဆက်ပြီးတော့လွယ်လွယ်ကူကူရေးသွားလို့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ပတ်မာကိုဘယ်ကနေယူလို့ရမလဲဆိုတော့ Google Play Store ကနေ download ဆွဲလို့ရပါတယ် Google Play Store မှာအခုကျွန်တော် download ဆွဲပြပါမယ်ပတ်မာကို download တော့ Play Store ကိုတစ်ချက်နှိပ်ပြီးတော့ကျွန်တော်ဖွင့်လိုက်ပါပြီးရင် Play Store ရဲ့ search bar မှာ PDMA ပတ်မာဆိုပြီးတော့ရိုက်ရှာလိုက်ပါအဲ့မှာကျွန်တော်တို့ဒီ Padma software လေးကိုတွေ့ပါလိမ့်မယ်။မြားလေးတွေဆိုင်ထားတာ။အဲ့ဒါဝင်ပြီးတော့ကျွန်တော် install နေလိုက်ပါ။ဒါဆိုရင်တော့ကျွန်တော် Padma software ကို download ဆွဲနေပါပြီ။ Google Play Store မှာ download ဆွဲပြီးသွားပြီဆိုရင်တော့ကျွန်တော်တို့ကဒီ Padma software လေးကိုဒီလိုမျိုးလေးတွေ့မြင်ရမှာဖြစ်ပါတယ်။ဒီမှာပါ။အဲ့ဆိုရင်တော့သူ့ကိုကျွန်တော်တို့တစ်ချက်နှိပ်ပြီးဖွင့်လိုက်ပါမယ်။ဒီမှာတော့ကျွန်တော်တို့ချိန်ကြီးမှာတော့ဒီဘာသာစကားတွေပါတယ်ချိန်တာပေါ့နော်။ကိုကြိုက်တဲ့ဘာသာစကားတွေပြောင်းသုံးလို့ရတယ်။တိုင်းရင်းသားဘာသာစကားတွေအများကြီးသုံးလို့ရတယ်။အဲ့အောက်ကတော့ဓာတ်မှုတို့ live မှုတို့ပြောင်းတာပေါ့နော်။အောက်မှာတော့ကျွန်တော်ဒီအထဲမှာပါတဲ့ block လေးတွေရဲ့ color လေးတွေဖြစ်ပါတယ်ဒီမှာတော့ဘာ project မှမရှိပါဘူးဘာမှမရေးထားတဲ့အတွက်ဒီ file လေးကကြတော့ကျွန်တော်ဒီ project စိတ်ထားတဲ့ project တွေကိုပြန်ခေါ်တဲ့နေရာမှာသုံးပါတယ်ကျွန်တော်ဘာ project မှမရှိထားတဲ့အတွက်ခေါ်လို့မရသေးဘူးမရှိသေးဘူးပေါ့နော်အပေါင်းလေးကတော့ကျွန်တော် project တစ်ဖန်တီးတာဖြစ်ပါတယ်အဲ့မှာကိုနှစ်သက်တဲ့ project တစ်ခုနာမည်လေးသတ်မှတ်ပေးရမယ်lesson 1လို့ပေးလိုက်မယ်ပြီးရင်တော့ဖန်တီးမျိုးနှိပ်လိုက်မယ်ဒါဆိုရင်တော့ကျွန်တော်တို့ဒါ project တစ်ခုရသွားပြီပေါ့နော် project တစ်ခုရသွားပြီဆိုရင်ဒါကျွန်တော်တို့အခုမြင်နေရတာကတော့ဒီ Padma ရဲ့ဒီ main project တစ်ခုရဲ့ဒါ interface လို့ခေါ်တဲ့ UI မှာအဲ့မှာဆိုရင်ကျွန်တော်တို့ကဒီဟိုရှိတယ်ပေါ့နော်ကျွန်တော်ဒီမှာအဖြူကန်ရှိတယ်ပေါ့နော်အဖြူကန်ရှိမှာကျွန်တော်ပြစ်တိုင်းတော့ရုပ်လေးတရုပ်ရှိပါတယ်အဲ့ပြစ်တိုင်းတော့ရုပ်လေးကတော့ကျွန်တော်တို့အဓိက main character ပေါ့သူ့တော့ကျွန်တော်ကဇက်ဆောင်လို့ခေါ်တယ်ပေါ့နော်ဒီထဲမှာနော်စိတ်ရုပ်ဇက်ဆောင်ပေါ့နော်သူအဓိက main actor ပေါ့ဗျာပြောမှဆိုမင်းသားပေါ့သူ့ကျွန်တော်ဒီက blog တွေချိန်ပြီးတော့သူ့ဘာလို့ဆိုတာခိုင်းမှာဖြစ်ပါတယ်ကျွန်တော်
အဲ့တော့ကျွန်တော်တို့ကဒီဆက်ရုပ်လေးရဲ့အနောက်မှာဘာရှိလဲဆိုတော့ကျွန်တော်တို့ကဒီဇက်စင်ပေါ့နော်အဖြူရတာဇက်စင်လို့ခေါ်ပါတယ်အဲကျွန်တော်ဒီရုပ်လေးကိုဘယ်တော့မှညာတော့မယ်ကျွန်တော်လုပ်သမျှ program animation တွေအကုန်လုံးဒီဇက်စင်ပေါ်မှာမြင်တွေ့ရမှာဖြစ်ပါတယ်အဲနောက်က background ဖြူရတော့ကျွန်တော်တို့ဇက်စင်လို့ခေါ်ပါတယ်ပြီးသူနောက်ထပ်ကျွန်တော်တို့ကသူနောက်ကကားချက်လို့လည်းပြောလို့ရတာပေါ့နော်နောက်ကကားချက်ဆိုပြီးတော့ကျွန်တော်တုံးလို့ရတယ်ဒီနောက်ကကားချက်ကကျွန်တော်ဒီညာဘက်အောက်တောက်လေးမှာပေါ့နောက်ကကားချက်များ1ဆိုရှိတယ်အဲ့ဒါလေးကကိုကြိုက်တဲ့ကားချက်တွေထားလို့ရတယ်အဲ့ဒါလေးလည်းကျွန်တော်နောက်မှအသေးစိတ်ထပ်ပြောပြပါမယ်ကျွန်တော်ဒီမှာလောဆယ်ဒီမှာ black screen ပေါ့နော်ဒီမှာ screen အမဲလေးပေါ့ဒီနေရာလေးပေါ့အမဲနဲ့ဆက်ဆက်လေးရှိနေရဒီနေရာလေးကိုကျွန်တော်တို့ဒါ scripting area လို့ခေါ်တယ် script area ပေါ့နော်ဒီနေရာမှာကျွန်တော်တို့ဒီဇာတ်ရုပ် character ကိုကျွန်တော်တို့ခိုင်းစီမဲ့အရာတွေအားလုံးဒီနေရာမှာရေးရမှာဖြစ်ပါတယ်အဲ့တော့ပတ်မာကဘယ်လိုဟာမျိုးလဲဆိုတော့ဒီ blog တွေတစ်ခုနဲ့တစ်ခုကိုချိတ်ဆက်ပြီးတော့ရေးတဲ့အရာပါနော်ကျွန်တော်ပြီးလက်တွေ့လုပ်ပြပါမယ်ဒီလက်ရှိကတော့ဒီ script အမဲရတော့ကျွန်တော်ဒါ scripting area ပေါ့နော်ဒီနေရာမှာတော့ဒါကျွန်တော်တို့ကပြောသလိုပဲဒီကျွန်တော်ရေးချင်တဲ့အရာတွေကို blog တွေကချိတ်ရမှာဖြစ်ပါတယ်ပြီးဒီဘက်မှာတော့ကျွန်တော်အချက်များပေါ့နော်အချက်များဆိုတာတော့ကျွန်တော်ဒီဘက်မှာရွှေလေးရအသွင်ပြင်းတို့အဲ့ဒါအားလုံးကျွန်တော်အချက်များလို့လွယ်ကူခေါ်လိုက်တယ်အဲ့ဒီမှာရွှေလေးရအသွင်ပြင်းအတန်ခေါင်းဆောင်ထိန်ချုပ်ထောက်လန်းစီမံထည့်စရာတို့ကိုယ်ပိုင်ဆိုတဲ့ဒီသုံးလို့ရတဲ့ function လေးရှိတယ်ပေါ့နော်အဲ့ဒါလေးကကျတော့ကျွန်တော်တို့ဒီ project တစ်ခုစရေးပြီဆိုတာ ਨੇ အဓိကအသက်ကတော့အကောင်လေးတွေပေါ့အကောင်လေးတွေထဲကနေ blog လေးတွေသုံးပြီးတော့ရှင်းရမှာဖြစ်ပါတယ်ဥပမာရွှေလေးအောင်နှိပ်လိုက်မယ်ဆိုရင်ရွှေလေးရနဲ့ပတ်သက်တဲ့ blog တွေပေါ့နော်10လမ်းရွေ့မယ်ညာဘက်ကိုညာရစ်15 degree လှည့်မယ်ဘယ်ရစ်15 degree လှည့်မယ်အဲ့လိုမျိုးလေးပေါ့နော်အဲ့တော့ဒီ10လမ်းရွေ့ဆိုတဲ့ဒီ blog လေးကိုတစ်ခုသုံးချင်ရင်ဒီလိုဆွဲထည့်လိုက်ရမှာဖြစ်ပါတယ်အဲ့တော့ဒီ blog လေးချက်နှိပ်လိုက်ရင်ဒီအယုတ်လေးက10လမ်းရွေ့သွားမှာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တို့အနေနဲ့ကဒီ blog လေးတစ်ခုပဲထည့်သုံးလိုက်တယ်ဆိုပေမဲ့တကယ်တော့ဒီ blog လေးရဲ့နောက်ွယ်မှာဒါ coding လေးတွေရေးထားတာဖြစ်ပါတယ်အဲ့တော့လောလောကူသုံးလို့အောင်ကျွန်တော်တို့ကဒီ blog လေးနဲ့တစ်ခုနဲ့တစ်ခုချိတ်ဆက်ပြီးတော့ရေးရတာဖြစ်ပါတယ်ဟုတ်ပြီနော်ကျွန်တော်နောက်မှအသေးစိတ်ထပ်ပြီးတော့ရှင်းပြပေးမယ်ပြီးရင်ကျွန်တော်တို့လေ့လာမှာတော့ဒီမှာဒီအစိမ်းရောင်အလံလေးပေါ့နော် green flag လေးဖြစ်ပါတယ်ဒီအလံလေးကတော့ကျွန်တော်တို့စမှတ်လို့ခေါ်တာပေါ့နော် step လို့လည်းပြောလို့ရတယ်ကျွန်တော်တို့ဒီမှာချိန်ထားတဲ့ blog တွေအကုန်လုံးစပြီးတော့ဒီ program လေးကိုအစedit လုပ်ချင်တော့ဒီအစိမ်းရောင်လေးနှိပ်ပြီးမှတစ်ချက်နှိပ်မှအလုပ်လုပ်မှာဖြစ်ပါတယ်အဲ့လိုမျိုးဖန်တီးရမှာဖြစ်ပါတယ်ဒီ post ကလုတ်လေးကကျတော့ရက်တာပါအနီလေးကတော့ stop လုပ်တာပေါ့နော်ဟုတ်ပြီပြီးရင်ကျွန်တော်ဒီအစိမ်းရောင်ကလုတ်လေးပေါ့အဲ့တော့အစိမ်းရောင်ကလုတ်လေးတစ်ချက်နှိပ်မယ်ဆိုရင်ကျွန်တော်တို့ကဒီစိတ်ရုပ်လေးကကံကောင်းဆိုတဲ့စိတ်ရုပ်လေးကလှုပ်ရှားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်နှိပ်ကြည့်လိုက်တဲ့အလုံးမလုံးဘူးဘာလို့လုံးမလုံးလဲဆိုတော့ကျွန်တော်ကဒီသူ့ရဲ့ script area မှာသူနဲ့သက်ဆိုင်တဲ့ဒီ blog တွေဘာမှချိတ်ဆက်ပြီးမရေးထားတာဖြစ်တဲ့အတွက်အလုံးလုံးမှာမဟုတ်ပါအဲ့တော့ကျွန်တော်တို့အလုံးလုံးကြည့်မယ်အရင်ဆုံးဘလို့သူခိုင်းမလဲဆိုရင်လမ်းအစိမ်းလေးကိုတစ်ချက်နှိပ်တာနဲ့ဒီကျွန်တော်ရဲ့ဇက်ရုပ်ပြတိုင်းတောင်လေးကညာဘက်ကိုရွှေ့သွားအောင်လုပ်ကြည့်မယ်အဲ့တော့ကျွန်တော်ကရွှေ့သွားမှဖြစ်တဲ့အတွက်ရွှေလေးရောက်တော့မှာဖြစ်ပါတယ်ရွှေလေးရမှာသုံးရတဲ့ function တွေရှိတယ်အဲ့ဒီနေရာမှာကျွန်တော်တို့ကဒီ10လမ်းရွေ့ဆိုတဲ့အားလေးကိုတစ်ချက်သုံးလိုက်မယ်အဲ့တော့ဒီ10လမ်းရွေ့ဆိုတဲ့ block လေးကိုတစ်ချက်နှိပ်လိုက်ရင်တော့ရွှေလေးကဒီဇက်ကောင်လေးကတော့ရွှေ့သွားတယ်သို့ပေမဲ့အစိမ်းလေးကိုနှိပ်ရင်တော့မရွှေ့ပါဘူးအဓိကကျွန်တော်တို့ကဒီ project ကို run တဲ့အခါမှာအလုပ်လုပ်ရမှာအစိမ်းလေးကိုအဓိကထားပြီးလုပ်ရမှာဖြစ်တဲ့အတွက်အစိမ်းလေးကိုနှိပ်ရင်ဒီကျွန်တော်တို့ဇက်ရုပ်လေးရွှေ့အောင်ပြုလုပ်ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကအစိမ်းလေးကိုကျွန်တော်ကဘယ်ကတခြားမလဲဆိုတော့ဒီအချက်များတဲ့ကခေါင်းဆောင်ဆိုတာလေးကိုတစ်ချက်တော့နှိပ်လိုက်မယ်ပြီးဒီမှာအလံအစိမ်းအနှိပ်ခံရသောအခါဆိုတဲ့ဒီ block လေးကိုဆွဲထည့်လိုက်မယ်အဲ့လိုဆွဲထည့်ပြီးရင်ကျွန်တော်ကဒီအလံအစိမ်းအနှိပ်ခံရသောအခါရဲ့အောက်မှာ10လမ်းရွေ့ဆိုတာလေးကိုတွားပြီးတော့ချိတ်ဆက်ပေးရမှာဖြစ်ပါတယ်ဒီလိုချိတ်ပေးလိုက်မှသာလျှင်အစိမ်းနှိပ်တဲ့အခါမှာကျွန်တော်တို့ကဒီဇက်ကောင်လေးကတွားပြီးတော့အလုပ်လုပ်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်အစိမ်းနဲ့တစ်ချက်နဲ့ကြည့်လိုက်မယ်ဒါဆိုရင်အလုပ်လုပ်ပြီပေါ့နော်တကယ်ပြီးဒီလိုလေး
ဟာရမယ်ဆိုရင်တော့အစိမ့်နေလေအလုံးလုံးမှာမဟုတ်ပါဘူးကျွန်တော်နော်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ကဒီမှာဒီဒါသင်ခန်းစာ lesson 1ပေါ့နော်ကျွန်တော်တို့ဒီမှာအခုဒီအလံအစိမ့်နှိပ်ခံရတော့အခါဆိုပြီးတော့ကျွန်တော်တို့ကဒီရုပ်လေးကိုအရှိညာဘက်ကိုခြေလမ်းရွေခိုင်းတာတယ်အဲ့မှာ10လမ်းဆိုတဲ့နေရာမှာလေမိမိစိတ်ကြိုက် value တန်ဖိုးသတ်မှတ်လို့ရတယ်30နေရာမှာကိုက90ထားလေးရတယ်ဒါဆိုရင်ဒီအလံစိမ့်လို့နှိပ်တဲ့အခါမှာဒီဇက်ကောင်လေးကအလံ90ချူရမှာဖြစ်တယ်စမ်းကြည့်လိုက်မယ်ဒါဆိုနည်းနည်းခပ်ဖို့ရောက်သွားပြီနော်အဲ့သူရဲ့စမောက်ပြန်ထားလိုက်မယ်အလံ90မကြိုက်ဘူးတရားထားကြည့်လိုက်မယ်โอเคဒါဆိုအလံစိမ့်နေတဲ့အခါမှာခြေလမ်းတရားခပ်ဖို့လို့သွားပြီပါဟုတ်ပြီနော်အဲ့တော့ဒီသင်ခန်းစာကတော့ဒီလောက်ပဲဒီသင်ခန်းစာကြည့်ပြီးတော့ကျွန်တော်ပြတဲ့ဟာလေးကိုတစ်ချက်လောက်လိုက်ပြီးတော့ရေးကြည့်ပေးပါ challenge လို့ခေါ်ပါတယ်အားလုံးကျေးဇူးတင်ပါတယ်နောက်သင်ခန်းစာမှာထပ်တွေ့ပါမယ်